ဒီမှာကျတော့ကျွန်တော်တို့သိပြီးတော့ဟိုဘယ်လိုပြောရမလဲဆိုတော့ဟိုဆရာငိမ့်တာပုံလေးနဲ့ပဲနေပေးပါဘောเนาะအဲ့လိုနှကံမွေးနဲ့အဲ့လိုမျိုးပုံစံမျိုးနဲ့ဟိုကြောက်တက်တုံးတာကျွန်တော်ရဲ့ဆရာတယောက်ရှိတယ်ဘောเนาะအဲ့ဒီဆရာတယောက်မျက်ဆရာဘောကျွန်တော်တို့ရဲ့မျက်ဆရာဆရာရဲ့စတိုင်ပုံစံမျိုးအဲပရိသတ်တွေကတော့ကြိုက်တယ်ဘောเนาะဟိုဟာကျွန်တော်ပြန်တွေးတဲ့အခါကျတော့ဆရာအပြစ်မှာငငယ်လေးပါဘောအဲ့လိုမျိုးပဲပြောတာဘောเนาะဒါပေမဲ့ကျွန်တော်ကလည်းဟိုကိုရဲ့ဒါတိရုပ်ဆောင်တယောက်အနေနဲ့ကြတော့လေကျွန်တော် character ပြင်အောင်လို့ကျွန်တော်မုတ်စိတ်မွေးအစ်စ်တွေထားရတယ်ဟိုကျွန်တော်ငယ်တုန်းကစာရီတင်ခဲ့တာဆိုတာចောင်းသားပဲရှိတာပေါ့နော်တပည့်ဝတ်ပဲရှိတာပေါ့ဆရာတယောက်အနေနဲ့တိရုပ်ဆောင်လိုက်တဲ့ခါမှာဆရာကျင့်ဝတ်တွေကဘယ်လောက်ထိကိုလေးနက်လဲဘယ်လောက်ထိကိုပြန်မိုးရှိတယ်ဆိုတာကိုကျွန်တော်သိလာတယ်ပေါ့နော်ចောင်းကျင့်အတွင်းမှာဒီဆရာဒီစီကန်းရှိနေရမယ်စာတင်ကောင်းနေရမယ်ဆရာကျင့်ဝတ်နဲ့ kait ညီနေမယ်ဆိုလို့ရှိရင်ចံတဲ့ပြင်ပအချိန်မှာဆရာတယောက်အနေနဲ့ဘာပဲလုပ်ပေါ့နော်ဒါတပည့်တွေအနေနဲ့လဲနားလေပြီးတော့နားလေသိနေတော့အဲ့ဒါလေးကိုကျွန်တော်ခံစားမိပါတယ်အဲ DSC ပွဲလေးရကြတော့ဒါကျွန်တော်တို့ရိုက်ခရရတဲ့ Melrose ကကျွန်တော်တို့ဖိတ်တယ်ပေါ့နော်အဲဒါဆိုလို့ရှိရင်ဒါဆိုင်ကွဲလေးပေါ့ဒါစင်ကျုံးပါပေါ့ဒါ City Mall စင်ကျုံးလို့ခေါ်တာပေါ့နော်ဒီမှာဆိုင်ကွဲလေးဖွင့်နေဆိုတော့ဒါကျွန်တော်တို့ဝိတ်တက်ဖို့တော့ဖိတ်ရင်လည်းရောက်လာတယ်ဒါကျွန်တော်အကုန်ကြိုက်တယ်ဖက်နက်လည်းကြိုက်တယ်ပြီးတော့ဒီက DNC ကကပတ်လေးလည်းမဆိုးဘူးကျွန်တော်ပြောင်းတက်ကရီဇလန်တွေပြီးရဲ့နောက်ပိုင်းမှာကျွန်တော်အမှတ်တပါအချမ်းရှိပြီဆိုတော့ဇလန်တွေရိုက်နေပါလေခင်ဗျာကိုကျော်စုရဲ့ကိုနက်ခက်ရဲ့ကျွန်တော်ဒီမှာကျတော့ကျွန်တော်ကိုသိပြီးတော့ဟိုဘယ်လိုပြောရမလဲဆိုတော့ဟိုဆရာငိမ့်တာပုံလေးနဲ့ပဲနေပေးပါဘောเนาะအဲ့လိုနှကံမွေးနဲ့အဲ့လိုမျိုးပုံစံမျိုးနဲ့ဒါပေမဲ့ကျွန်တော်ရဲ့အပြင်မှာကျတော့လည်းဟိုဒါကကျတော့ဇက်ကောင်တစ်ခုအနေနဲ့ကိုကဒါတရုပ်ဆောင်ခဲ့ပြီးွားပြီဆိုတော့အပြင်မှာကျတော့ဒါဟိုကျွန်တော်ရဲ့ဒါပုံမှန်ပေါ့နော်ပုံမှန် live မှာလည်းကျွန်တော်လှုပ်ရှားလေးရှိတဲ့အတွက်ကြောင့်ကျွန်တော်အဲ့လိုမျိုးပေါ့ဟိုဟာပရိသတ်တွေနေခိုင်းတယ်လို့မျိုးကျွန်တော်ဆရာညင်းတာပုံစံမျိုးနဲ့ဒါမနေဖြစ်တာဆိုတော့နားလည်ပေးပါလို့ဟိုကျွန်တော်ဟိုအချိန်လေးရတယ်ဆိုလို့ရှိရင်တော့အဲ့လိုဆရာညင်းတာပုံစံမျိုးနဲ့ပေါ့ကျွန်တော်ပြန်ပြီးတော့ဟိုဓပုံလေးပဲဖြစ်ပါလဲပြန်ရိုက်ပေးပါမယ်အခုလောလောဆယ်ကတော့ရိုက်ထားတာတော့ရှိပါတယ်အဲ့ဒါကြတော့ဟိုကျွန်တော်ဟိုဟာပေါ့ပရိသတ်တော်များကျွန်တော်ကိုအဲ့လိုသဘင်အဲ့လိုမျိုးဟို plan ပြီးလိုက်တာတို့ဘာလို့ဆိုလို့ရှိရင်အရင်လုံးကဒါလူလည်းညာလာမိမှရှိတယ်ကိုကိုဦးနဲ့ဟိုဟာပေါ့ကိုဦးပေါ့နော်လူဦးအဲသူနဲ့သွားပြီးတော့တူတယ်ဆိုပြီးတော့ပြောနေပြောတဲ့ခါကျတော့ဟိုကျွန်တော်ကိုကျတော့ဆရာညီကပုံစံမျိုးနဲ့ပဲနေပေးပါဆိုပြီးတော့ပြောတယ်ခင်ဗျဟုတ်ကဲ့ပြန်ဟုတ်ကဲ့အဲပရိသတ်တွေကတော့ကြိုက်တယ်ပေါ့နော်ဟိုဟာကျွန်တော်ပြန်တွေးတဲ့အခါကျတော့ဆရာအပြစ်မှာငငယ်လေးပါပေါ့အဲ့လိုမျိုးပဲပြောတာပေါ့နော်ဒါပေမဲ့ကျွန်တော်ကလည်းဟိုကိုရဲ့ဒါတရုပ်ဆောင်တယောက်အနေနဲ့ကျတော့လည်းကျွန်တော် character ပြင်ပြအောင်လို့ကျွန်တော်မုတ်စိတ်မွေးအစ်စ်တွေထားရတယ်ပြီးွားတဲ့ခါကျလို့ရှိရင်ကျွန်တော်အဲ့လိုကိုအကြောင်းဆရာတယောက်ပုံစံမျိုးနဲ့ပေါ့နော်အဲကျွန်တော်အဲ့လိုမျိုး character မျိုးပုံစံမျိုးဒါပုံပေါ်လာဖြစ်တဲ့အတွက်ကြောင့်ပေါ့အခုလိုမျိုးပရိသတ်တွေကကျွန်တော်ကိုအပြင်မှာငငယ်လေးတောင်းတိုင်းနဲ့ဟိုဟိုဟာပေါ့ဟိုဟာဖြစ်တယ်ပေါ့တတ်သူရွယ်သူလားတော့မေးတာပေါ့ဒါပေမဲ့ကျွန်တော်အသက်ကြီးနေပါခင်ဗျာဟုတ်ကဲ့လားဟုတ်ကဲ့ဟိုဟာပေါ့ဆရာဆိုတော့ဒါကျွန်တော်တို့ဒါဟိုပေါ့မြန်မာတနိုင်ငံလုံးမှာရှိနေတဲ့ဆရာတွေကိုစားပြုပြီးတော့ကျွန်တော်ကဆရာငိမ့်တာအနေနဲ့ပါဝင်ပြီးတော့တရုပ်ဆောင်ရတာဆိုတော့ကျွန်တော်ကတော့တာဝန်ကြီးတာပေါ့အဲတခုတော့ရှိတာပေါ့ဒါចောင်းသား9ယောက်ကဲဒီပေါ့เนาะသူတို့မှာဟိုဖြစ်ပြက်နေတဲ့ပုံစံမျိုးဆိုတော့ကျွန်တော်ကိုယ်တိုင်ကလည်းဒါចောင်းသား9ယောက်မှာရှိနေတဲ့ဒါကျွန်တော်တို့လည်းចောင်းသားဘဝနေပဲတက်လာတာဆိုတော့ဒါသူတို့မှာလည်းသူတို့မှာရှိနေတဲ့ပုံစံမျိုးကလည်းကျွန်တော်ဖြစ်ခဲ့တဲ့ပုံစံမျိုးဆိုတော့ဖြူတွေတူတူတော့ဘာမှလုံးဆရာတော့မလို့ပေါ့เนาะပြီးတော့ဒါဆရာငိမ့်တာဆိုတဲ့ဇယုတ်ကလည်းကျွန်တော်ဟိုចောင်းတက်တုံးတာကျွန်တော်ရဲ့ဆရာတယောက်ရှိတယ်ပေါ့เนาะအဲ့ဒီဆရာတယောက်မျက်ဆရာပေါ့ကျွန်တော်တို့ရဲ့မျက်ဆရာဆရာရဲ့ style ပုံစံမျိုးကိုကျွန်တော်နေလေးယူပြီးတော့မှဟိုကျွန်တော်ရဲ့ဟို writer ပေါ့เนาะပြီးတော့ကျွန်တော်တို့ producer ကိုပြုံးမအောင်နဲ့ဒါ writer ရဲ့ဒါကျွန်တော်တို့ management လုပ်တဲ့အောက်မှာပဲကျွန်တော်အကောင့်ဆုံးပြန်ပြုံးဆောင်ပေးတော့ပျော်တာပေါ့ဘာဖြစ်လို့လဲဆိုတော့ဟိုကိုကိုတိုင်ကလည်းဟိုဘယ်လိုပြောရမလဲဆိုတော့ဟိုကျွန်တော်ငယ်တုန်းကစာရီတင်ခဲ့တာဆိုတာចောင်းသားပဲရှိတာပေါ့တပည့်ဝတ်ပဲရှိတာပေါ့ဆရာတယောက်အနေနဲ့တရုပ်ဆောင်လိုက်တဲ့ခါမှာဆရာကျင့်ဝတ်တွေကဘယ်လောက်ထိကိုလေးနက်လဲဘယ်လောက်ထိကိုပြန်မိုးရှိတယ်ဆိုတာကိုကျွန်တော်သိလာတယ်ပေါ့နော်အဲ့ဒီမှာကျွန်တော်ကိုယ်တိုင်ကလည်းဒါဆရာတယောက်အနေနဲ့ဖြစ်သွားတာဖြစ်တဲ့တည်းကြောင့်တပည့်ချင်းစီရဲ့တယောက်ချင်းစီပေါ့ဒါကျွန်တော်ကဇက်လက်အရာဆိုရင်တော့ចောင်းသား9ယောက်ပေါ့အဲ့ဒီမှာအကုန်လုံးကခြုံလိုက်တဲ့ခါကျတော့ကိုယ့်ရဲ့တပည့်တွေလိုမျိုးဖြစ်နေတဲ့ခါကျတော့တယောက်ချင်းစီရဲ့ဘဝတွေကိုလိုက်ပြီးတော့ခံစားမယ်ဆိုလို့ရှိရင်တော့ကျွန်တော်ဟိုဘယ်လိုပြောပြောတက်ကရီစီစဉ်တွေကသုံးတော့မှာမဟုတ်ဘူးအခုကတော့ចောင်းသား9ယောက်ရဲ့ဟိုဘဝတွေကိုပဲကျွန်တော်ကလိုက်ပြီးတော့ဟိုဖြည့်ရှင်းပေးခဲ့ပူတာပေါ့နော်ကိုယ်တိုင်ထပ်တူကြအောင်ဖြည့်ရှင်းခဲ့ပူတာဆိုတော့ဆရာတယောက်ရဲ့ဒီပေါ့နော်ဒီပြာကယူနာမြစ်တာအကုန်လုံးကတော်တော်လေးကိုနေနေတယ်ဆိုတာသိရပြီဟုတ်ကဲ့ဟုတ်ကျွန်တော်အင်တာဗျူးတိုင်းမှာလည်းဖြေနေကြပါပဲကျွန်တော်ရဲ့ဇယုံနဲ့တူတာဆိုတော့ရဲခေါင်ပေါ့နော်ရဲခေါင်နဲ့ကျွန်တော်သွားတူတယ်ကျွန်တော်အမေကလည်းပြန်มาဆရာမရဲခေါင်ပြရတော့ဇလန်နဲ့မှာပေါ့ဆရာဝင်ပေါ့အဲသူ့မှာလည်းအကူရှိတယ်ကျွန်တော်မှာလည်းအကူရှိတယ်ဒါပေမဲ့အပြင်ကဟိုကျွန်တော်ရဲ့ဘဝနဲ့ရဲခေါင်ရဲ့ဇလန်နဲ့ကပုံစံနဲ့တော့ဖေးတူတယ်ပေါ့နည်းနည်းလေးတော့ကွာတော့ရှိတာပေါ့နော်အဲအဲ့လိုမျိုးဆိုတော့
ိုကျွန်တော်အနေနဲ့ကြာတော့ရဲခေါင်းနဲ့လည်းတူတယ်ပြီးတော့ကျွန်တော်တငယ်ချင်းတွေတော်တော်များများဆိုလို့ရှိရင်လည်းအဲ့ဒီចောင်းသား၅ယောက်မှာရှိနေတဲ့ပုံစံမျိုးနဲ့ပဲသွားတူလာဖြစ်တဲ့ခါကျတော့တစ်ခါခါကိုကတိရုပ်ဆောင်နေတက်လန်လဲအောင်သူတို့ရဲ့ပြိတက်ပြန်ဖြစ်နေအောင်ပေါ့နော်သူတို့ကြည့်ပြီးတော့ငါတငယ်ချင်းတွေတူလိုက်တာဆိုပြီးတော့ကျွန်တော်ကိုယ်တိုင်လာအဲ့လိုမျိုးပြန်ဖြစ်သွားတယ်ဟုတ်ပြီကြာအဲဆရာလေးဆိုတာကပေါ့နော်ကျွန်တော်တို့တွေရဲ့ဘဝတစ်လျှောက်လုံးပေါ့နော်ကျွန်တော်တို့ငွေတန်းကနေစပြီးတော့တက္ကသိုလ်ဝင်တန်းအထိကိုလွတ်လို့မရဘူး။ဘာလို့ဆိုတော့ကျွန်တော်တို့တက္ကသိုလ်ဝင်တန်းကိုမတက်ခင်အထိကိုဆရာတွေကအကောင်လုံးကဆုံးမပေးပြင်တာပေါ့။လမ်းမှန်နေရောက်အောင်လဲကျွန်တော်တို့ပြန်ပြီးတော့ဆုံးမခဲ့တယ်။လမ်းမရောက်နေဆိုရင်လည်းတုံတင်ခဲ့ပြီလားဆိုတော့ဆရာတွေတယောက်ရဲ့တာဝန်ကပေါ့ဆရာတွေကကျတော့အလိုမျိုးပေါ့နော်။ကျွန်တော်အနေနဲ့ပြောမယ်ဆိုတော့ဆရာငိမ့်တာအနေနဲ့ကျွန်တော်ဘယ်လိုတိရုပ်ဆောင်ရတဲ့အချိန်မှာဘယ်လိုဖြစ်လာလဲဆိုတော့ဟိုတပည့်တွေတိုင်းကိုသူတို့ကတယောက်ချင်းစီမှာဒီတပည့်မှမဟုတ်ဘူး။တပည့်အကောင်လုံးကိုသူကတော့အကောင်ပေးလိုက်တယ်ယူတက်တဲ့လူကတော့အကောင်ရပါမှာပေါ့နော်အဲ့လိုမျိုးဖြစ်တဲ့အတွက်ကြောင့်ဟိုဆရာတယောက်အနေနဲ့ဆိုလို့ရှိရင်တော့ဟိုဆရာကြီးပုံမှာပေါ့တော်တော်လေးကိုတော့လေးနဲ့တယ်ဆိုတာသိလာပါပါလေပြီးတော့ဆရာကြီးကကျွန်တော်တို့စာသင်ချိန်မှာဆိုလို့ရှိရင်ဒါသူတို့ဘက်ကဆရာတာဝန်တယောက်အနေနဲ့ဆရာကျင့်ဝတ်အနေနဲ့စာရီသင်ပေးလိုက်တယ်တပည့်တွေကလည်းကျွန်တော်တို့ကစာရီလိုက်နာရတာပေါ့နော်အဲ့ခါကျတော့ဟိုဆရာကြီးရဲ့ဒီကိုပိုင်အချိန်မှာဆိုလို့ရှိရင်ဒါဆရာကြီးကသူတို့ကြိုက်တာလုတ်ခွေရှိတယ်ဆိုတဲ့ဟာလေးလည်းသိလာတယ်ပေါ့နော်တချို့ကြတော့ဆရာတယောက်အနေနဲ့ဆံပြဖြစ်ရမလားចောင်းသားတွေကဒီဆရာကိုဆံပြအနေနဲ့ထားတာဆိုပြီးမယ်ဒါပေမဲ့ပန့်နေចောင်းချိန်အတွင်းမှာဒီဆရာဒီစီကန်းရှိနေရမယ်စာတင်ကောင်းနေရမယ်ဆရာကျင့်ဝတ်နဲ့ kait ညီနေမယ်ဆိုလို့ရှိရင်ကျန်တဲ့ပြင်ပအချိန်မှာဆရာတယောက်အနေနဲ့ဘာပဲလုပ်လို့ပေါ့နော်ဒါတပည့်တွေအနေနဲ့လည်းနားလေပြီးတော့နားလေတင့်နေပေါ့နော်အဲ့ဒါလေးကျွန်တော်ခံစားမိပါတယ်ဟုတ်ကဲ့ကျွန်တော်